အခုနတမန်တော်မြတ်ကြီးအမိရှိသလိုမျိုးပဲတော့ကျမ်းမာရေးနဲ့အားလက်တဲ့အချိန်အဲ့ဒီနှစ်ခုကိုကျွန်တော်တို့ရှိနေတဲ့အချိန်မှာတန်ဖို့မထားမိဘူးဘယ်နည်းမရှိတော့ဘူးလေအဲ့ဒါကိုပြန်ပြီးတော့တန်းတမိလိမ့်မယ်ပြန်ပြီးတော့ကျွန်တော်တို့မျှော်လင့်မိလိမ့်ဒီတော့ဒီအရာနှစ်ခုဟာကျွန်တော်တို့အတွက်အင်တမကူပဲအရေးပါလွန်းတဲ့အဲ့ဒီနှစ်ခုထဲမှာတစ်ခုကပါလေတမန်တော်အမိရှိတဲ့အဆွေဟကျမ်းမာရေးဒီတော့ကျွန်တော်ဒီနေ့ကျမ်းမာရေးနဲ့ပတ်သက်ပြီးရှရီယတ်တရားတော်ဟာဘာတွေလမ်းညွှန်ထားလဲတမန်တော်မြတ်ကြီးဆလ္လာလ္လာဟူအလัยဟိဝဆလမ်ကညွှန်ကြားချက်ဘလို့တွေရှိလဲကျမ်းမာရေးဟာအီမတ်ရှင်တယောက်အဖို့ဘလောက်တောင်မှအရေးပါလဲအဲ့ဒီအကြောင်းလေးကိုကျွန်တော်တင်ပြမှာဖြစ်ပါလိစအတဲ့မိတ်ဆွေညီနောင်များခင်များဒီတော့နော်ကျမ်းမာမှုဆိုတာကကျွန်တော်တို့အတွက်အင်တန်လိုအပ်ပါတယ်နော်ဒီနေ့အများကြီးလူတွေရှိတယ်အလရှိမတ်သခင်ဟာလူတိုင်းလူတိုင်းကိုငယ်တဲ့အချိန်မှာတော့ကျမ်းမာရေးပေးခဲ့တာပဲနော်လူတယောက်ငယ်တဲ့ဘဝလူရွယ်ဘဝမှာလူတိုင်းနေနေကျမ်းမာကြကျမ်းမာရေးဆိုတာနော်အသက်တွေထောက်လာမှအရွယ်တွေရလာမှကျမ်းမာရေးရလဲပဲတစ်ဖက်ကနေနော်မကောင်းစားပြုလာတာလေးစားအတန်မိတ်ဆေညီနောင်များခင်များဒီတော့လူတိုင်းလူတိုင်းမှာကျမ်းမာရေးကောင်းတဲ့အချိန်ဆိုတာအားလုံးမှာရှိခဲ့ကြကျမ်းမာရေးဆိုတာကမွေးကလေးကမကောင်းတာမဟုတ်ကျမ်းမာရေးကောင်းတဲ့ကာလကိုအများကြီးပိုင်ဆိုင်ပြီးတော့မှမကောင်းမှုဆိုတာစပြီးတော့ရောက်လာတာလေးစားအတန်မိတ်ဆေညီနောင်များခင်များဒီတော့ကျမ်းမာရေးကောင်းတဲ့အချိန်မှာအများကြီးလူတွေရှိတယ်နမတ်ဖတ်ရကောင်းမှမသိ။နော်ကျမ်းမာရေးကောင်းနေတဲ့အချိန်မှာအလ္လာဟ်ကိုစိတ်သာလို့ရကောင်းမှမသိ။နော်စိတ်သာလို့မယ်ဆိုပြီးတော့နောင်တတွေရောက်ပြီးရပြီးတော့ပလီကိုရောက်လာတဲ့နေ့ကျတော့နော်သူစိတ်သာလို့ကိုနှစ်ဖူးမြည်ကြီးပေါ်မှာချနိုင်တော့ဘာဖြစ်လို့လဲခါးတွေကမကောင်းတော့ဒူးတွေကမကောင်းတော့ခြေထောက်တွေကမကောင်းတော့အဲ့တော့စိတ်သာကိုဘလို့လို့ရလဲထိုင်ပြီးပဲလုပ်နေရလေးစားအတက်မိတ်ဆင်နေနောက်မြတ်ခင်များနော်အများကြီးဒီလိုလူတွေရှိလိမ့်မယ်။နော်ကျမ်းမာနေတဲ့အချိန်မှာသူအလတ်ရဲ့ရှေ့မှာဒူးထောက်ပြီးတောက်ပါလို့ကကောင်းမှသူမသိခဲ့။နော်သို့ပေမဲ့သူမကျမ်းမာတော့ဘူး။အဲ့ဒီတော့မှသူနောင်တရပြီးပလီကိုရောက်လာတယ်။အဲ့ဒီအချိန်ကျတော့မှသူအလတ်ရဲ့ရှေ့တော်မှောက်မှာငါဒူးထောက်တော့မယ်ဆိုပြီးလှုပ်တော့ဒူးကထောက်လို့မရတော့။ဘာဖြစ်လို့လဲဒူးမကောင်းတော့။နော်ကလထိုင်မှာပဲထိုင်ပြီးတော့သူတောက်ပါလို့နေရ။လေးစားအတန်မိတ်စီနေနောက်များခင်များ။ဒါကြောင့်ကျမ်းမာမှုကိုကျွန်တော်တို့သိတံပိုးထားရ။ဟာဒီစ်တော်မှာတမန်တော်မြတ်ကြီးဆလ္လာလ္လာဟူအလัยဟိဝဆလမ်အမိရှိတယ်။နော်လူတယောက်ကတမန်တော်ကိုလာမေးတာကိုတော့ဆွတ်ကာဒီထဲမှာဘေးဆွတ်ကာဟာအကောင်းဆုံးလေအထွတ်မြတ်ဆုံးနဲ့မေးတော့တမန်တော်မြတ်ကြီးဆလ္လာလ္လာဟူဆလမ်အမိရှိတယ်။ကျမ်းမာနေတဲ့အချိန်မှာလုပ်တဲ့ဆွတ်ကာ။ကျမ်းမာနေတဲ့အချိန်မှာလုပ်တဲ့ဆွတ်ကာအဲ့ဒါအကောင်းဆုံးအထွတ်မြတ်ဆုံး။နော်လူတယောက်ကျမ်းမာနေတဲ့ပတ်စံလေးကောင်းကောင်းသုံးလို့ရသေးတယ်။ကောင်းကောင်းဖြုံးလို့ရသေးတယ်။ကောင်းကောင်းစည်းစိမ်ခံလို့ရသေးတယ်ဒါပေမဲ့အဲ့ဒီအချိန်မျိုးမှာသူပါလို့လေအဲ့ဒီပတ်စံကိုအလတ်လမ်းမှတူလိုက်တယ်အဲ့ဒီဆော့ကာကိုအလတ်ရှင်မတ်တခင်ပို့ပြီးနှစ်သက်တယ်ဒီလိုအချိန်မှလူတာမဟုတ်အိရတဲ့လေးမှလူတာမဟုတ်သူမသုံးနိုင်တော့တဲ့နေ့မှသူအလတ်လမ်းမှလူတာမဟုတ်ဒီတော့တမန်တော်အမိရှိတဲ့ကြားမှနေတဲ့အချိန်မှလူတဲ့ဆော့ကာအလတ်ရှင်မတ်တခင်အင်တမကိုပဲနှစ်သက်တယ်ဒါအချွတ်မြတ်ဆုံးပဲတဲ့နောက်ဒီစတော်တရမှာတမန်တော်မြတ်ကြီးဆလ္လာလ္လာဟူအလัยဟိဝဆလမ်ကအရှေရဲ့အရေးကိုရမယ်ပုံကိုယ်တည်းရဲ့စရင်အဲ့ဒီ list ကိုတမန်တော်အမိရှိတာအမိရှိရင်လည်းတမန်တော်ဘာတင်ပြလဲဒီလိုလူငယ်သူဟာငယ်တုန်းရွယ်တုန်းမှာ ibadat ကရှောက်ရှိခဲ့တော့အသက်တာငယ်တာဒါပေမဲ့ ibadat များမြောင်စွာလုပ်လေးစားအတယ်မိတ်ဆေညီနောင်များခင်များအသက်ကြီးမှ ibadat လုပ်တာမဟုတ်ဦးမင်းမှယောဂါတွေဝင်လာမှ ibadat တွေလုပ်တာမဟုတ်ငယ်တုန်းရွယ်တုန်းချမ်းမာနေတုန်းကလေးကသူ ibadat များမြောင်စွာလုပ်တယ်အဲ့ဒီလူကိုနဖန်ကီယာမတ်နေ့မှာအလရှင်မတ်တခင်ရဲ့အရှရှေရဲ့အရေးအဝါသအောက်မှာအလရှင်သူ့ကိုထားမယ်။လိဇာအတဲ့မိစေညီနောင်များခင်များဒီလိုချမ်းမာနေတဲ့အချိန်မှာအဘာဒတ်လုပ်နိုင်ခြင်းဟာလေဒါအင်မတန်ကြီးကျယ်တဲ့နော်အခွင့်အရေးပဲ။နော်ဒီအခွင့်အရေးကိုကျွန်တော်တို့ရှာရနော်ဒီနေ့အများကြီးလူတွေရှိတယ်ငယ်တုန်းရွယ်တုန်းမှာအလတောင်လက်သေးပေးထားတယ်။ဥစ္စာလည်းပေးထားဟတ်သွားပါဆိုမသွားသည်နော်ဒီအချိန်ကိုစောင့်နေတယ်နော်အသက်40 50 60နော်အသက်ကြီးမှကြီးမှနော်အသက်ကြီးတော့ဟတ်ရောက်သွားတယ်နော်ဟတ်တာရောက်သွားတာသူအဘာဒတ်မလုပ်နိုင်တော့နော်သူအများကြီးအဘာဒတ်တွေမလုပ်နိုင်တော့နော်စိတ်သွားတိုင်းလူကမနိုင်နိုင်တော့နော်အကေရသာသူငယ်တုန်းရွယ်တုန်းမှသူဟတ်ကိုသွားလိုက်မယ်ဆိုရင်ဘလောက်အဘာဒတ်တွေသူလုပ်လိုက်လိမ့်မလဲလိစာအတန်မိတ်ဆင်ညီတော်များခင်များဒါကြောင့်ငယ်တုန်းရွယ်တုန်းမှအဘာဒတ်လုပ်ဖို့တိတ်ကိုမှအရေးကြီးတယ်တိတ်ကိုမှလိုအပ်နော်ဒါကြောင့်ကျွန်တော်တို့ဒီခန္ဓာကိုဒီခန္ဓာကိုသုံးစားလို့မရတော့မှအလရဲဆိုပြီးကျွန်တော်တို့အလကိုသွားပြီးတော့ခန္ဓာကိုအလအတွက်ပါဆိုပြီးမပြောနေတဲ့ဒီခန္ဓာကိုသုံးလို့ရနေတော့မှဒီခန္ဓာကိုကိုအလအတွက်အသုံးချပါလိစအတ္တမိတ်ဆေညီနောင်များခင်များကျွန်တော်တို့ဒီခန္ဓာကိုကောင်းတော့
နော်ခြေတွေလက်တွေတန်တော့နော်ခန္ဓာကိုယ်ကောင်းကောင်းလှုပ်ရှားလို့ရတော့မှကျွန်တော်တို့ဒီခန္ဓာကိုယ်ကိုအလက်အတွက်အသုံးမချခဲ့ဘူးတနေ့ဒီလိုအခြေအနေဖြစ်လာတဲ့ခန္ဓာကိုယ်ကျသွားပြီနော်ခါးတွေကိုင်းသွားပြီဒူးတွေလက်တွေနော်ကောင်းကောင်းလှုပ်ရှားလို့မနိုင်တော့အဲ့ဒီတော့မှကျွန်တော်တို့ဒီခန္ဓာကိုယ်အလက်အတွက်ဆိုပြီးလာပေးရင်အဲ့ဒီခန္ဓာကိုယ်ရဲ့တန်ဖိုးအဲ့ဒီအချိန်ရှိတော့မှာမဟုတ်ဘူးလေးစားအတက်မိတ်ဆိုင်နေတော့များခင်များကျမ်းမာနေတော့တန်ဆွမ်းနေတော့မှာကျွန်တော်တို့ဒီခန္ဓာကိုယ်ကိုအလတ်အတွက်အလတ်ရဲ့ဧဘာသက်တွေအတွက်ကျွန်တော်တို့အသုံးချပါလေးစားအတယ်မိတ်ဆင်နေနောက်များခင်များကျမ်းမာနေတော့မှာဧဘာသက်တွေအများကြီးလို့ကိုလိုအပ်နော်ကျွန်တော်တို့မကျမ်းမာတော့မှာယောဂဗယတွေဝင်လာတော့မှာနော်ဧဘာသက်လုပ်တဲ့သူရဲ့ပမာကဘာနဲ့တူနေမလဲနော်ဥမာဖြစ်လူတစ်ယောက်ကမျက်စိကန်းနေတယ်အဲ့ဒီမျက်စိကန်းနေတဲ့လူကပြောမယ်ငါလုံးဝရုပ်ရှင်မကြည့်ဘူးကွာလို့ပြောရင်အထင်ကြီးစရာရှိမလားနော်မင်းမျက်စိကန်းနေလို့မင်းရုပ်ရှင်မကြည့်တာလေမျက်စိကောင်းရင်မင်းကြည့်ရင်ကြည့်မှာပေါ့အဲဒီတိုင်းပဲနော်နားပင်းနေတဲ့သူကလည်းပြောမယ်ငါသူများအတင်တခါမှနားမထောင်ဘူးလို့ပြောရင်သူ့ကိုအထင်ကြီးလို့ရခင်ဗျားနားပင်းနေလို့သူများအတင်နားမထောင်တာလေနော်နားကကောင်းရင်သူနားထောင်ခြင်းနားထောင်ပါပေါ့ဒီတိုင်းပဲအာနေတဲ့လူကလည်းငါမဆိတ်ဘူးလို့နော်ဂုံယူလို့မရဘူးဘာဖြစ်လို့လဲသူအာနေလို့လေနော်သူပသက်တာကောင်းရင်သူဆင်းရင်ဆင်းမိမှာပဲလေးစားအတက်မိတ်ဆွေညီနောင်များခင်များအဲ့ဒီအတိုင်းပဲကျွန်တော်တို့လည်းပဲခန္ဓာကိုယ်တွေလုံးဝတုံးလို့မရတော့မှဥမင်းသွားမှနော်ကျွန်တော်တို့တွေချိနဲ့သွားမှအလားကျွန်တော်အလားအတွက်ကျွန်တော်ရဲ့အချိန်တွေကိုပေးပါတယ်ဆိုရင်အဲ့ဒီအချိန်ကျွန်တော်တို့ကဒီလိုပုံမှန်အတူတူပဲကျွန်တော်တို့ဒီခန္ဓာကိုယ်တခြားနေရာမှာတုံးလို့မရတော့တာလေးစားအတက်မိတ်ဆွေညီနောင်များခင်များတခြားနေရာမှာဒီခန္ဓာကိုယ်တုံးလို့မရတော့နော်ဆိုင်မှာထိုင်ပြီးအလုပ်လုပ်လို့မရတော့တဲ့ခန္ဓာကိုယ်ပြေးလွှာပြီးပတ်စံရှာလို့မရတော့တဲ့ခန္ဓာကိုယ်ဘုနာလို့ကိုအင်အားမရှိတော့တဲ့ခန္ဓာကိုယ်အဲ့ဒီအချိန်ကြတော့မှကျွန်တော်တို့ကအလတ်အတွက်ဆိုပြီးလာပေးမယ်ဆိုရင်ကျွန်တော်တို့အဲ့ဒီအချိန်တလောက်ဆော့ဝါပြတော့မှာမဟုတ်ဒါကြောင့်ကျွန်တော်တို့ကျမ်းမာနေတော့တန်ဆွမ်းနေတော့ပတ်စံနေရှာလို့ရနေတော့နော်ပြေးလွှာနိုင်နေတော့ဘုနာတွေလှုပ်ချင်ရင်လှုပ်လို့ရတော့အဲ့ဒီလိုအချိန်မျိုးမှာကျွန်တော်တို့ခန္ဓာကိုယ်ကိုအလတ်အတွက်ကျွန်တော်တို့အသုံးချပါဧဘာသက်အတွက်ကျွန်တော်တို့အသုံးချပါအလရှင်မသခင်အင်တမကိုပဲနှစ်သက်တော်မူလိမ့်မယ်လိဇာအတယ်မိတ်ဆွေနေနောက်များခင်များအစ္စလာမ်သာသနာဆိုတာတိတ်ကိုမှတဘာဝချတဲ့သာသနာဖြစ်ဒီနေ့ဖီတရတ်လို့ခေါ်တယ်အစ္စလာမ်ဟာကျွန်တော်တို့ကိုကဏ္ဍစုံတစ်ခုတိုင်းတစ်ခုတိုင်းအနေပြီးတော့လမ်းညွှန်မှုပြုထားတယ်ဒါကြောင့်နော်ကဏ္ဍတစ်ခုကအစ္စလာမ်သာသနာမှာမရှိပါဘူးလမ်းညွှန်ထားတာမပါပါဘူးဆိုတာတစ်ခုမှမရှိဘူးလူတယောက်ကအစ္စလာမ်ဆိုတဲ့သာသနာကိုကင်ပြီးတော့ဘေးဟာလုံမလဲတိုင်းပြည်အုပ်ချုပ်မလားဥပဒေပြုတ်မလားနော်စည်ရေးလုံမလားဘေးကဏ္ဍကိုလုံမလဲကဏ္ဍတိုင်းကဏ္ဍတိုင်းမှာအစ္စလာမ်ရဲ့လမ်းညွှန်ချက်ဆိုတာပါအစ္စလာမ်ဆိုတာတိတ္တနော်ဟိုကိုယ်ကိုယ်မှုတစ်ခုကိုပဲပြဋ္ဌာန်းထားတဲ့သာသနာမဟုတ်နော်အစ္စလာမ်ဟာပလီတွေမှာပဲအသုံးဝင်တဲ့သာသနာမဟုတ်အစ္စလာမ်ဟာဆိုင်မှာလည်းပဲအစ္စလာမ်ရဲ့နီးဥပဒေဆိုတာရှိတယ်ဘလို့စည်းဝါရှာရမလဲတိုင်းပြည်အုပ်ချုပ်ရင်လည်းအစ္စလာမ်ရဲ့ဥပဒေဆိုတာရှိတယ်ဘလို့ဥပဒေနဲ့အုပ်ချုပ်ကမလဲကဏ္ဍတိုင်းကဏ္ဍတိုင်းမှာအစ္စလာမ်ရဲ့လမ်းညွှန်ချက်တွေရှိပါတယ်ဒီတော့ကျမ်းမာရေးနဲ့ပတ်သက်ပြီးလည်းအစ္စလာမ်ရဲ့လမ်းညွှန်ချက်တွေရှိတယ်လေးစားအတက်မိတ်ဆွေညီနောင်များခင်များဒီတော့ကျွန်တော်တို့ကြည့်ကြည့်မယ်ဆိုလို့ရှင်နော်ကုရ်အန်ကျမ်းတော်မြတ်မှာကိုတမန်တော်မြတ်ကြီးဆလ္လာလာဟူအလိုင်းဆလမ်ရဲ့ဟာဒီသ်တော်ဒီမှာကိုကျမ်းမာရေးနဲ့ပတ်သက်ပြီးအများကြီးလမ်းညွှန်ချက်တွေပါတယ်ဥမာဖြစ်လူတစ်ယောက်ကျမ်းမာဖို့ဆိုရင်အချက်၄ချက်လိုအပ်တစ်ချက်ကပါလေသူတင့်တင့်မြတ်တာတဲ့အစာတောက်စားရနောက်ထပ်တစ်ချက်ကပါလေသူမှကိုယ်လက်လှုပ်ရှားမှုဆိုတာရှိရနောက်ထပ်တစ်ခုကပါလေသူဟာတန်ရှင်းမှုဆိုတာရှိရနောက်စားတဲ့အစာအစာလည်းတန်ရှင်းရမယ်သူရဲ့အနေထိုင်လည်းတန်ရှင်းရအဲနောက်တစ်ခုကပါလေအိပ်ရေးနဲ့အနားယူခြင်းဆိုတာရှိရအဲ့ဒီလေးခုရှိတယ်ဆိုရင်လူတယောက်တာချမ်းသာမှုရဖို့အတွက်လုံလောက်เนาะအဲ့ဒီလေးခုကိုအမြဲထိန်းသိမ်းထားနိုင်ရเนาะလူတယောက်မချမ်းသာတော့ဘူးဆိုရင်သူ့မှာအဲ့ဒီလေးခုမှာတစ်ခုခုချိုးရင်းသွားလို့ပဲเนาะသူတင့်တင့်မြတ်တာတဲ့အစားအသောက်တွေမစားလို့ဖြစ်ရင်ဖြစ်เนาะအနားယူတဲ့အချိန်တွေမလုံလောက်လို့ဖြစ်ရင်ဖြစ်ကိုယ်လက်လှုပ်ရှားမှုတွေမရှိလို့ဖြစ်ရင်ဖြစ်လေเนาะနှုတ်မဆိုရင်လည်းပဲသူမတန့်ရှင်းတာတွေစားမိလို့မတန့်ရှင်းတဲ့ပတ်ဝန်းကျင်မှာနေထိုင်မိလို့နော်အဲ့ဒါကြောင့်ဖြစ်ရင်ဖြစ်လိမ့်ဒီတော့ဒီကဏ္ဍလေးခုဟာအင်တမကိုပဲအရေးကြီးတယ်အဲ့ဒီကဏ္ဍလေးခုနဲ့ပတ်သက်ပြီးကျမ်းတော်မြတ်ကုရ်အန်မှာကောဟာဒီသ်စတိုရီမှာကောနော်အများကြီးလမ်းညွှန်ချက်တွေရှိထားပါလိဇာအတ္တမိတ်ဆွေနေနောက်များခင်များလူရဲ့ခန္ဓာကိုယ်ဆိုတာကဝိညာဉ်နဲ့ခန္ဓာနှစ်ခုပေါင်းထားနော်ကျွန်တော်တို့ရဲ့ခန္ဓာကိုယ်ဆိုတာခန္ဓာကိုယ်လေးရှိသလိုအတွင်းမှာဝိညာဉ်လေးပဲရှိတယ်နော်ဘာနဲ့ပတ်မှတူလဲဆိုရင်ကျွန်တော်တို့ကွန်ပျူတာတစ်လုံးလိုမျိုးပဲနော်ကွန်ပျူတာမှာဟတ်ဒ်ဝဲနဲ့ဆော့ဖ်ဝဲဆိုတာရှိတယ်hardware ကို software ကိုကောင်းဖို့လိုအပ်နော်ခန္ဓာကိုယ်ဆိုတာလေဒီအတိုင်းပဲဝိညာဉ်ကိုခန္ဓာကိုနှစ်ခုလုံးကောင်းဖို့လိုအပ်နော်တခါတခါဝိညာဉ်ကတော့ကောင်းသွားပြီနော်ဂုဏတွေမလုပ်ချင်တော့
no ibadat ji be lou chin ne a ri chain cha raw khana ko ga u min twa bi tou lu ma ya raw a ri lo le be phit lu ma ya no win yin ko khana ko na khu long kaung wa na khu long kaung bi so yin da long wa fit phit ni bi no a ri lu a mya ji no lou lu ya da jaw no sultan taipu so de shin bi yin da ba shi ke tu ga ba pyo le so raw no chin ti bwa ne ta ye atat shin ya da de no khu a bwa ne nit ta ya shin ya da tha pu bi tan bu shi de Lisa attend Macy, Nina Miakimia, the Tansura Lady Time, Jama Yi Kong Biro, Dunya Matala Niara, Iare Levi Taniniara Tapuvita. No, Tanito Niara, Dama Iarema, Tumiakit Madlotago, Kambi Nia, no, Eritani Baluluya, Bamalumaya, Tumi Jama Vitala Nila Yare, Eritalama, Amyaji Ibada Tilulu Yare, Amyaji Lunga Santari Lulu Yare, Lisa attend Macy, Nina Miakimia, Diro, no Jama Yi Sura, Imtandu at Tajo Tamarmechi Salalau Alaislange, Hadith Gujime Sui, Tamano Chama Yi Totua Tange Rashi, No Hadat Abu Bakar Takene, Hadat Bilal Takengo, Tamano Chama Yi to a Titan to a Pubigate, the white T-shirt. Titanme Tamarmechi Salau Sam, Madina Shimurogu, Hijrat Lubidwaro, Madina to Tamano Dua Tane Ya Allah, No Ti Madina Shimurogu, Sihatki Jaga, Chama Yi Kaune, Dita Apshi, Chama Re Dita Apshi Allah Pulu Pido Muba. No, Arilu Dua Tamarmia Jisalau San Tonga, Tasadema Dale Town and Madina Ye Saw, Madina Ye Mut, Swan and Mutsuraga, Chanaru Di Kimaso Ye, P down and T down Ilumiobe. Pukika, no Madina Ma, a chinni chin trade kama, Piri Tini, the Kedu, Swaru, Mutu, Arilu, a Tainta, Quatin, a chin trade yard. Hiro Tamano Duarema Te down a yalla, Ari Tainta Rigulebe Allah, Barkat Biro Muba, Lisa Atemi Sinina Miakimia, Hiro. No, Lutioka, Jama Nidesui, Allah Chimitari, Nematibule to Adon Chanine, Nematrigani, Achumia Yahunai, Machama Busui, Allah Tugu Nemati Pita in Oma, to Adon Chalu Naima Moho. These are at the Macy, Nino Miakimia, Tugu Allah Chimitare, Ema, Tinchora, Eaji, Dama to Jama in Macauna, Ri Eago, Sumbido, Seung Eama to Ainia. No, Tugu Allah Pita, no, Imtama Gube. No, we count salary when I see my night. To be my chama in Macano, see you matuani or see you up be there, Angie Betu will be on in a yard. To go a la pit hare, Chaitalo, Basadin, a consalu yard. To be my chama in Macano, who the shang shang, did the shang shang. No, Luda Chana, Dame Asatauka, Garib, see that Lusani yard. Lisa at the Macy, Nino Miakimia. You don't do your chama, Mabe, unless you met the king, Chimitari. Nemat Dori go to Amyaji Atong Chalu Yame, a Piwa Ariapoma, a Jumiati Yahulu Yana in Market, Lisa de Macy Nino Miakimia, Hiro, no Chama Mu Imta Yichi de Lu Ate, Kurajano Miamago, Hadish Dori Mago, Chama in a Patabi, no Nyojatare, Nyojajati Sheet, the Chet Taya Lashaga, no Siaon Teoga, Musalman Siaon Teon and Piro Mide, Kyaru Kuran Ma Akompare Solution, no Kyaru Kuran Ma Chama in a Patabi or Bari. Amishi Dal, Bari Pale, Chama in a Pata de Gana, Hiro Musalman Sayon Teoga, Kimiago, Jono Chama in a Pata de Gana Sulu, Jono Kuranta Oloani, Amyai, a Changari, Mapia, Jono Tudu Tudu Zagalon, Tolong Bepiam, Kimiari, Tolong Gube Kimia Twiti, Hiro Musalman Sayonga, Tugu, Kuran Ayat Ke, a Saint Bangi to Ku, Zagaloni, Tolong Betugu, Piare, Kulu, Washrabu, Wala, Tusrifu, No, Alashimataki, Amishi Dare, Kulu. No, Atinu Sajaba, Washabu, Atinu Tauchaba, Pide Kamaba, Michile, Wala Tosrifu, Atinu Atanka alone on Mapisine, Lisa at the Macy, Nino Miakimia, Dido di Musalman Mahute Sianga, Di Sada, Tongugo, Natong Biro, Tuba Piolesui, Daha Jama Yi Takulonga, and Nichobe. No, Jama Yi Takulonga, and Nichobe. No, Saba Tauba, I mean, Atanka Malonzine. These are the Macy Nino Miakimia. Dini Chanaru Tunyama, Luri Chama in Macau, Chama in Macau Yare, Adika Chang Yiguchi, No Masaya Lu Chama in Macau Namo, Masaya Lu Yoga Pietamo, Sava Mialu Yoga Pieta, Sari Durima Yoga Pieta, Masari Durima Yoga Machu, Dajo Chanaru Chichi, No Hu Yango Mu Sinchi Bunga, No Nangtaru Shipi Taruga, Hu Atwine Chare, Imitan Sinere Yakwati Machi, Luri Chama in Chama Jara Triali. Tama Chanaru Babera Malai Chichi, Amyazu Majama Jao, No Siju, 3-2, Nalong, No Atali Yala B solution, Takumo Takumoka Labido, Kanakuma Labi Katwa, Lisa at the Macy, Nino Miakimia, Dido Together again and Chichi, Duriga Masaya Lu Yoga Pietamaho,
နော်စားရများလွမ်းကြည့်လို့ယောဂဖြစ်တာဒီတော့ကုရန်ကဘာပြောလဲကုလူဝရှရဘူတောက်ကြပါစားကြပါသူပင်မဲ့ဘာတော့မလုပ်နဲ့ဘီဟတ်နော်အတိုင်းအတာမှေ့တော့မဖြစ်စေနဲ့လိစာအတဲမိစေညီနောင်များခင်များဒီနေ့ယောဂဆိုတာနော်ဘာကြောင့်ဝင်တာလဲနော်အချိုးစားတယ် limit ကျော်သွားတယ်စီကြိုဖြစ်သွားတယ်နော်အစီစားတယ် limit ကျော်သွားတယ်စီကြိုတွေပိတ်သွားတယ်နှလုံးမှာသွားပြီးအစီဖုံးသွားတယ်လိစာအတဲမိစေညီနောင်များခင်များဒီတော့နော်အတိုင်းတစ်ခုထပ်ပူပြီးကျော်သွားလို့ယောဂတွေဖြစ်ကြတာဒီပဲဒါကြောင့်ကုရ်အန်ကပြောတယ်ဝလာတုရှရီဖူအတိုင်းထက်အလိုမစားမိစေနဲ့ဒီစာအတဲမိစေညီနောင်များခင်များထပ်ပြီးတော့ဟာဒီသ်တော်ကိုကြည့်ကြည့်တမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ရဲ့ဘဝနေထိုင်မှုပါကျမ်းမာရေးနဲ့တိတ်ကိုမှညီညွတ်တယ်ဒီတိုင်းပဲကျမ်းမာရေးနဲ့ညီညွတ်အောင်ဘယ်လိုနေရမလဲတမန်တော်မြတ်ကြီးဆလ္လာလာဟူကျွန်တော်တို့ကိုပြခဲ့တမန်တော်မြတ်ဆလ္လာလာဟူအစာတောက်စားရင်းနဲ့အငြင်းတဲ့တမန်တော်နော်ပြုတ်ပြောင်းတဲ့အစာတောက်နော်အစာကြည်လွယ်တဲ့အစာတောက်အဲ့ဒါကိုတမန်တော်စားတယ်ဒီစာအတဲမိစေညီနောင်များခင်များတမန်တော်မြတ်ဆလ္လာလာဟူရဲ့အာဒတ်နှစ်ခုရှိတယ်နော်အဲ့ဒီအာဒတ်နှစ်ခုကလူတယောက်ရဲ့ကျမ်းမာရေးအတွက်အင်မတန်လုံလောက်တယ်။နော်ကျွန်တော်တို့ကိုယ်တိုင်လည်းအဲ့ဒါကိုကျင့်သုံးကြည့်။တော်တော်ကိုမှနော်ကျမ်းမာရေးမှာစီးမမီဝဲပဲနဲ့အားစီးမစားပဲနဲ့တမှုထူးခြားတဲ့ကျမ်းမာရေးကောင်းမှုကိုတွေ့ရလိမ့်။တမန်တော်ဟာတမန်တော်ရဲ့အာဒတ်အလိအချင်းနှစ်ခုရှိတယ်။တစ်ခုနံပါတ်၁ကပါလေတမန်တော်ဗိုက်စာမှအစာတောက်စား။ဗိုက်မစားပဲနဲ့မစား။နော်ဗိုက်စာတဲ့အထိစောင့်ပြီးတော့မှဗိုက်စာမှစား။လေးစားအတဲမိတ်ဆွေနေနောက်များခင်များအစာတောက်ဆိုတော့ဗိုက်စာမှစားတာကောင်းနော်ကျွန်တော်တို့ဘိုက်မစားဘူးဒါပေမဲ့လည်းပဲတွေးလိုက်တယ်စားကြည့်လိုက်တယ်ဘာပဲပြောစားလိုက်မယ်ကွာစားလိုက်မယ်ကွာအဲ့ဒီဘိုက်မစားမင်းနဲ့စားတဲ့အစာတောက်ကလူရဲ့ခန္ဓာကိုယ်ကိုပူပြီးတော့ဆူဆူဖြစ်စေဒီတော့တမန်တော်ဆလောက်ဆန်နော်ဘိုက်စားမှတမန်တော်အစာတောက်စားလိမ့်ရှိနော်ဒါကြောင့်နော်အကြီးကဲတယောက်ပြောဘူးလေနော်ဒီနေ့လူတွေစီမှာနော်ဒီအကျင့်တစ်ခုပျောက်သွားပြီးတဲ့ဘိုက်စားပြီးနေတာနော်ကျွန်တော်တို့ကနည်းနည်းလေးပိုက်စာတာနဲ့စားလိုက်တယ်ဘိုက်မစားခင်ကလေးကစားလိုက်တယ်ပိုက်စာပြီးနေခြင်းကလည်းဒါကျမ်းမာရေးကိုအများကြီးအထောက်အကူပြုတယ်လေးစားအတဲမိတ်ဆွေညီနောင်များခင်များဒီတော့တမန်တော်မဆလောက်ဆံမာတဲ့ဘိုက်စာမှအစာတောက်စားတယ်နော်အဲ့ဒါတစ်ချက်နောက်တစ်ချက်ကပါလေတမန်တော်အစာတောက်စားပြီးဆိုလို့ရှိရင်ဘိုက်မပြည့်ခင်တမန်တော်ရက်လိုက်တယ်နော်ဘိုက်ပြည့်တဲ့အထိဘိုက်တင်းသွားတဲ့အထိဘယ်တော့မှမစားဘူးနော်စိတ်ကတော့စားနည်းနည်းထပ်ယူလိုက်လို့ရသေးတယ်နည်းနည်းထပ်စားလို့ရသေးတယ်ဒါပေမဲ့အဲ့ဒီအချိန်မှာမလိုလိုက်လဲရက်လိုက်တယ်ဘိုက်အပြည့်မစားဘူးဘိုက်အပြည့်မစားခြင်းဟာအဲ့ဒါယောဂပေါင်းမြောက်များစွာရဲ့ protection ပဲနော်ကာကွယ်ရေးပဲဒီစားအတန်မိတ်ဆွေညီနောင်များခင်များဒီတော့တမန်တော်မြတ်ကြီးဆလောက်ဆောင်ရဲ့ဒီအလေးအချိန်တစ်ခုဟာကျွန်တော်တို့တိတ်ကိုမှကျမ်းမာရေးလိုက်စားတဲ့သူအတွက်နမူနာယူသင့်တယ်နော်အင်တန်နမူနာကောင်းပဲဘိုက်စာမှစားမယ်ဘိုက်မပြည့်ခင်ဘလောက်ပဲစားကောင်းတောက်ကောင်းဖြစ်နေပါစေနော်ဘိုက်မပြည့်ခင်ရက်လိုက်ဘိုက်မှာနနေ့နေရာခြံသေးတယ်အဲ့ဒီအချိန်ဆိုရင်ဘာလုပ်လိုက်ရက်လိုက်ဒီတိုင်းပဲတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်လမ်းလျှောက်တော်မူလေးရှိတယ်တမန်တော်လမ်းလျှောက်တယ်နော်အစားတောက်စားပြီးရင်လည်းတမန်တော်လမ်းလျှောက်လေးရှိတယ်တမန်တော်ရဲ့ကိုယ်ဟာမှာတမန်တော်လမ်းများမြောင်စွာလျှောက်နော်ဘလောက်တောင်လျှောက်လဲဆိုရင်ဟာဇတ်အဘူရိုင်းရာရဒီအလ္လာဟူတာလာအန်ဟူတကယ်တင်ပြတယ်ကျွန်တော်တမန်တော်နဲ့အတူလမ်းလျှောက်ရင်ဘတော်မလိုက်မမီဘူးဘတော်မလိုက်မမီဘူးတခါတခါကျွန်တော်မြေကြီးကိုကြည့်တယ်တဲ့မြေကြီးကတမန်တော်အတွက်ပဲကြုံပြီးွာလာကျွန်တော်အောင်းမေးရတယ်ဘာဖြစ်လို့လဲဘလောက်ပဲကျွန်တော်တို့အမြန်လျှောက်လျှောက်တမန်တော်ဟာအမြဲတမ်းအရှိရောက်နေတယ်ဒေဇာအတဲမိတ်ဆွေညီနောင်များခင်များတမန်တော်အတွက်မြေကြီးလိုက်ကြုံပြီးနေလားလို့တော့ထင်မိတယ်တမန်တော်ဆလောက်ဆမ်လမ်းလျှောက်ရင်အမြဲတမ်းအရှိရောက်ရောက်သွားတယ်နော်အနောက်ကလူငယ်စွာပါဒီတမန်တော်ရဲ့အနောက်ကနေမလိုက်နိုင်လေးစားအတဲမိတ်ဆွေညီနောင်များခင်များအဲ့ဒါကြောင့်မလို့ကျွန်တော်တို့ကြည့်ကြည့်သွား if ကဲ safar နော်သွား if ဆိုတာကမက္ကာကနေကီလိုမီတာ130ဝေးတယ်130နော်အခု has သွားတဲ့သူတွေအားလုံးလို့သွား if သွားကြနော်အဲ့ဒီသွား if သွားပြီးတဲ့နေ့ကျရင်အဲ့ဒီဟာကြီးကိုမေးကြည့်သူတော်တော်ပင်ပန်းသွားပြီနော်နှုံချီပြီးသူဟိုတယ်မှာနားနေတယ်ဘာဖြစ်လို့လဲအရန်ပင်ပန်းနေတယ်သွား if သွားတာအမှန်တကယ်သူတို့ဘာနဲ့သွားကြတာလဲအဲကွန်အပြည့်အေးနေတဲ့ဂါးကြီးတွေနဲ့အင်မတန်ဖြောင့်ဖြူးနေတဲ့လမ်းနဲ့သွားကြတာ။နော်တမန်တော်ဆလ္လာလာဟူအလัยဟိဆလမ်သွား if ကဲ safar သွား if ကိုဒါဝတ်ပေးဖို့တမန်တော်ဘလို့သွားခဲ့တာလဲ။တမန်တော်မြတ်ကြီးနဲ့ဟာဇတ်ဇိုင်းဒ်တကယ်နဲ့နော်သွား if ကိုချီးကျင့်သွားခဲ့တာ။လမ်းလျှောက်ပြီးတော့သွားခဲ့တာ။ဘာအစင်းနဲ့မှမပါသွားဘူး။နော်အဲ့ဒီအချိန်တုန်းကသွား if ကဲလမ်းဒီလိုလမ်းအဖြောင့်မရှိသွား if ဆိုတာမကန်နဲ့နော်တွားဤကြားမှာတောင်နေရှိတယ်အခုလေတွားရင်တောင်နေကိုကိုယ်ပတ်ဆောင်ပြီးတွားရတာဒါပေမဲ့လမ်းချောနေအောင်ပေါက်ပြီးဝိုက်ဒါပေမဲ့အဲ့ဒီခေတုံးကဘာလမ်းမှမရှိအဲ့ဒီတောင်နေကိုတက်ချီစင်းကြီးတက်ချီစင်းကြီးနဲ့အဲ့ဒီလိုတွား if ကိုတွားတမန်တော်ဆလောက်ဆမ်အဲ့ဒီခရီးကိုလမ်းလျှောက်ပြီးတွားနော်တမန်တော်ဆလောက်ဆမ်အဲ့ဒီခရီးကနေပြန်လာတယ်တွား if ကလူတွေတမန်တော်ကိုအင်မတန်နော်တမန်တော်ကိုဒုက္ခတွေပေးခဲ့ကြတယ်တမန်တော်ဆလောက်ဆမ်တန်ရန်တန်ချက်တွေဖြစ်ခဲ့တယ်အဲ့ဒီ
ကြားတွေကတော့မှတမန်တော်လမ်းလျှောက်ပြီးမက္ကာကိုအရောက်ပြန်လာခဲ့တယ်။လိဇာအတမိတ်စိန်ကြီးနောက်မြခင်များဒီလိုကျွန်တော်တို့တွေးကြည့်တမန်တော်မြတ်ကြီးဆလောက်ဆံခဲ့ချမ်းမာကြီးဘလောက်တောင်မှအလရှင်မတ်တခင်ချိမထားလဲ။ဒါကြောင့်တမန်တော်ရဲ့နေမှုထိုင်မှုဆိုတာတိတ်ကူမှအတူယူတင်တယ်။တမန်တော်ရဲ့နေမှုထိုင်မှုဒီနည်းလမ်းဟာလူတိုင်းလူတိုင်းအတွက်ချမ်းမာကြီးမှလည်းများစွာအထောက်အကူပြုမှဖြစ်တဲ့ဒီတိုင်းပဲတမန်တော်မြတ်ဆလောက်ဆံအစာတောက်ဆိုင်ဘရောမှာတမန်တော်အစာတောက်ကိုလှည့်ပြီးမှီပြီးမစားဘူးတမန်တော်ဟာရှိရဆက်တိုက်ဟင်းထမဲတဲ့နဲ့ထမဲမစားဘူးနော်ရှိရဆက်တိုက်ဟင်းထမဲတဲ့နဲ့ထမဲမစားဘူးဥပမာဖြစ်ကျွန်တော်တို့ဆိုရင်ဖြစ်တတ်တယ်ကုရ်ဘန်ကြီးပြီးသွားတယ်ရှိရဆိုရင်ရှိရလုံးလုံးအမဲသားကြီးနဲ့ပဲစားတယ်အဲ့ဒီလိုမျိုးမဟုတ်နော်ဟင်းထမဲတဲ့အစာတောက်တစ်ခုတည်းကိုရှိရဆက်တိုက်စားလိစားတာမရှိဘူးတဲ့ဒီတိုင်းပဲတမန်တော်မြတ်ဆလောက်ဆံအပူဇာအေးအေးစာဘရောမှာရောပြီးတော့မစားဘူးနော်အပူဇာနဲ့အေးအေးစာတခါတည်းတွေးပြီးတော့တမန်တော်စားလီမရှိဘူးတဲ့နောက်တစ်ခုကတမန်တော်မြတ်ဆလောက်ဆံအစာတောက်စားရင်မြန်မြန်စားလီမရှိနော်တမန်တော်အေးအေးစီစီစားတဲ့အစာတောက်အေးအေးစီစီစားနော်ဒီနေ့အစာတောက်နဲ့ပတ်သက်တဲ့နော်ယောဂဖြစ်ရတဲ့အကြောင်းရင်းတွေထဲမှာတစ်ချက်ပါလဲမြန်မြန်စားတာမြန်မြန်စားတယ်မြန်မြန်စားတဲ့အစာမချီဘူးနော်မြန်မြန်စားတဲ့အစာတောက်တွေအများကြီးဝင်သွားတယ်နော်အစာတောက်ကိုအေးအေးစိစိစားတာဒါချမ်းမာကြီးကိုအများကြီးအထောက်ကူပြုတယ်တောင်းတော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်အစာတောက်ဆိုင်အေးအေးစိစိစားလီစားတာရှိတယ်ဒီတိုင်းမှာချမ်းမြတ်ကုရ်အန်ကလည်းလူတွေအတွက်ဘေးအရာတွေဟာချမ်းမာကြီးအတွက်အထောက်ကူပြုလေကုရ်အန်ကလည်းပဲအရာတွေကိုလမ်းညွှန်ထားတယ်ဥမာအဖြစ်ပြားကြီးကုရ်အန်ကအမိရှိတဲ့ဖီဟိရှဖာအူလင်နတ်ပြားကြီးဟာလူတွေအတွက်နော်ယောဂကောင်းမှုရှိတယ်ချမ်းမာကြီးရှိတယ်ဒီစားအတမိတ်စီနေအောင်များခင်များဒီတိုင်းမှာဟဒီစ်တော်မှာတမန်တော်မြတ်ကြီးအမိတ်ရှိတဲ့အသင်တို့ဇိုက်တွန်ဒီကိုလည်းစားပါဇိုက်တွန်ရဲ့အစီကိုလည်းအသုံးပြုပါကျမ်းမာရေးအတွက်များသာအထောက်အကူပြုမှုရှိတဲ့ဒီနေ့ကျွန်တော်တို့ပုံဝင်ခြင်းမှာနေတဲ့အနောက်နိုင်ငံတွေဆိုရင်ပြားရီတို့ဇိုက်တွန်စီတို့ကိုများစွာအသုံးပြုကြဒီစားအတမိတ်စီနေအောင်များခင်များဒါဟာကုရ်အန်နဲ့ဟဒီစ်ကလမ်းညွှန်ချက်တွေဖြစ်ဒီတိုင်းမှာတမန်တော်မြတ်ကြီးဆလ္လာလာဟူအလัยဟိဆလမ်ဆဟာဘာတွေကိုအားကစားတွေကိုလက်လှုပ်ရှားမှုတွေအတွက်တမန်တော်အားပေးခဲ့။နော်တမန်တော်ကိုယ်တိုင်စီခိုင်းခဲ့။ဒါကြောင့်ဖူကာဟာတွေကတင်ပြတယ်ဒီလိုအားကစားအကျိုးရှိတယ်ဆိုရင်ရှရီအတ်ကမတားတော့ဒါမဲ့တခုကပါလေရှရီအတ်ကဘောင်းလဲကတော့လှုပ်ဟာနော်အကအခုံနေနဲ့လှုပ်လို့မရဘူး။နော်ဒီတိုင်းပဲနော်ဒူးပေါ်ပေါင်ပေါ်လှုပ်လို့မရဘူးလုံလုံချုံချုံဝိပ်ပြီးတော့ရှရီအတ်ကဘောင်းတဲကနေနော်နမတ်စတီကသာမဖြစ်ဘူးဆိုလို့ရှင်အာကသာလှုပ်တာခွင့်ပြုထားတယ်အကျိုးရှိတဲ့အာကသာတော့ဖြစ်ရခန္ဓာကိုယ်အတွက်အကျိုးရှိတဲ့အာကသာကျမ်းမာရေးအတွက်အကျိုးရှိတဲ့အာကသာဖြစ်ကဟဒီသ်တော်မှာတမန်တော်အမိရှိတယ်မွတ်စလင်ကျမ်းမာလားရှိတယ်အားနေတဲ့မူမင်ထက်အားကောင်းတဲ့မူမင်ကိုအလပူပြီးတော့နှစ်တက်တယ်။တနည်းအားဖြင့်မချမ်းမာတဲ့မူမင်ထက်ချမ်းမာတဲ့မူမင်ကိုအလပူပြီးနှစ်တက်တယ်။ဒါတော့ချမ်းမာရေးကိုဂရုစိုက်ခြင်းဟာလည်းပဲဒါအလရှင်မဲ့တခင်နှစ်တက်တယ်။နော်အချက်တစ်ခုပဲ။ဒါကြောင့်တမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဆလမ်ဆဝါဘာဒီကိုအာဂဒါလေးလုတ်ခိုင်းခဲ့တယ်တဲ့။ဟာဇတ်ဥကဘာဘင်အာမီရ်ရဒီအလ္လာဟူတအာလာအနုတခင်တင်ပြတယ်။တမန်တော်မြတ်ဆလ္လာဟူအလัยဟိဆလမ်အမိရှိတယ်။နော်ဆဝါဘာဒီကိုအသင်တို့မြားပစ်ကြတဲ့မြားပစ်ကြမြားပစ်ခြင်းဟာအများကြီးအာအင်ရှိစေတယ်နော်တရက်စွာပါဒီမြားပြစ်ကြမှားပြစ်တဲ့အချိန်တမန်တော်အမိတ်ရှိတဲ့အသင်တို့ရဲ့မြားပြစ်ခြင်းမှာဖရိစတာတွေပုံနိုင်လာပြီးတော့ပါဝင်နေတယ်ဖရိစတာတွေဟာအကျိုးမဲ့တဲ့အလုပ်တွေမှာပါဝင်လေမရှိဘူးဒါဟာအကျိုးရှိတဲ့အလုပ်ပဲဆိုပြီးတော့တမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဆလမ်အမိတ်ရှိတယ်ဆိုပြီးဒီစွာပါကတင်ပြဒါကြောင့်စွာပါဒီထဲမှာတဲ့ဟာဇတ်ဟမ်ဇာတခင်နဲ့ဟာဇတ်အဒီဘင်ဟာတင်ရဒီအလ္လာဟူတအာလာအန်ဟူမာဒီတခင်နှစ်ပါးကမြားပြစ်တာတော်တော်ကျွမ်းကျင်တော်တော်ကိုမှကြိုကြတယ်ဘလောက်ပဲဝေးနေပါစေသူတို့ဟာပြက်မှတ်ကိုထိအောင်ပြစ်နိုင်တယ်ဒီတိုင်းပဲနော်ရီကူးတာနော်တမန်တော်မြတ်ကြီးဆလ္လာဟူအလัยဟိဆလမ်ကိုယ်တိုင်လည်းပဲတမန်တော်ရီကူးခဲ့နော်မဒီနာကြီးရေကန်တကန်ရှိတယ်တမန်တော်ဆွာဘာတွေကိုပြတယ်အဲ့ဒီရေကန်မှာနော်ဟိုးတချိန်တုန်းကငယ်ငယ်တုန်းကငါကူတော်ရီကူးခဲ့တယ်ဆိုပြီးတမန်တော်ပြခဲ့နော်ဟာဇတ်ဥမာတခင်အားတဲ့ဟာဇတ်အဘူအူဘိုင်ဒါအစ်ဘင်ဂျာရာတခင်ရဲ့စစ်တပ်ကိုစာတစောင်ရေးတယ်အဲ့ဒီစာမှာဟာဇတ်ဥမာတခင်ကဘာရေးပေးလဲဆိုရင်အလ်လီမုဂီလ်မာနကုမ်အလ်အောင်ဝမကာတီလတီကုမ်ရမ်နော်အသင်တို့နော်အသင်တို့ရဲ့နောက်လိုက်တွေကိုနော်ဒီစစ်တပ်ကသူတွေနဲ့တခြားသူတွေကိုကြီးကူးတာနဲ့မှန်းမြားပစ်တာသင်ခိုင်းဒိဇာအတ္တမိတ်စီဒီနောက်များခင်များဟာဇတ်ဥစမန်တခင်အမီရောလ်မူမီနင်အဖြစ်နဲ့အုပ်ချုပ်နေတဲ့အချိန်ဥစမန်တခင်မက္ကာကိုလာတယ်မက္ကာကလူတွေကဥစမန်တခင်ကိုပြောတယ်နော်မက္ကာမဒီနာဆိုတာရေပင်လေတွေကမ်းခြေတွေနဲ့လှမ်းတယ်ဒီတော့မက္ကာလူတွေကပြောတယ်အနည်းဆုံးခြေသားကိုသွားပါအဲ့ဒီမှာနော်ရေပြင်ကြီးရှိတယ်ပင်လေကမ်းဆက်ဖြစ်တယ်ဟာဇတ်ဥစမန်တခင်ကခြေသားကိုသွားပြီးကြည့်တယ်အဲ့ဒီရေကိုတီးအတွက်ကြည့်တာအဲ့ဒီနေရာမှာတင်းမောစိတ်တစ်ခုလုံးရင်ကောင်းမယ်ဆိုပြီးတော့ဟာဇတ်ဥစမန်တခင်ကအဲ့ဒီရေကိုကြည့်ရင်လေရေရဲ့အနက်ဘလောက်ရှိလဲ
ဲ့ခံမှန်းဖို့အတွက်ဆင်းပြီးတော့ရေပါကူးကြည့်တယ်ဆိုပြီးတော့ဟာဒ်အူစမန်တခင်နဲ့ပတ်သက်ပြီးစာအုပ်တွေမှာရေးသားတင်ပြပြီးတော့တော့ဒီလိုအကျိုးရှိတဲ့အားကစားတွေကိုရှရီယတ်တရားတော်ကခွင့်ပြုထားတယ်ဒေသအတ္တမိတ်ဆွေညီနောင်များခင်များဒီတိုင်းမှာတမန်တော်မြတ်ကြီးဆလောဆန်ဘလောက်တော်မှာတမန်တော်အိုင်အင်ရှိလေကျွန်တော်တို့ဒီဝါကေယာချားဘူးလိမ့်မယ်အဲ့ဒီအချိန်တုန်းကမဒီနာရဲ့ပဝင်းခြင်းမှာနမေကျော်နဗန်းသမားတယောက်ရှိတယ်ရုကာနာဆိုတာသူကတလောက်အထိကြော်ကြားတယ်သူ့ကိုအလဲဘသူမှမထိုးနိုင်သူကတမန်တော်မြတ်စီရောက်တယ်တမန်တော်ကသူပြောတယ်အိုးမုဟမ္မဒ်ငါ့ရဲ့ကျိုးကိုမြည်ပြီးနဲ့ဘသူမှမိတ်မဆက်ပေးရသေးဘူးအသင်အဲ့ဒီလိုလုပ်ပေးနိုင်မယ်ဆိုရင်အစ္စလာမ်ကိုလက်ခံလိုက်ဟာဒတ်ရုကာနာဆိုတာတော့အဲ့ဒီအချိန်တုန်းကအီမက်ရှင်မဟုတ်သေးဘူးတော်တော်တန်တန်မာမာထွားထွားချိုင်ချိုင်ကြီးတော့ဒီတိုင်းပဲအရွယ်လေးကောင်းတမန်တော်မဆလောက်ဆန်မဒီနာမှာတမန်တော်ရဲ့အသက်တော်က60နာနာကပ်နေပြီဒီတော့သူ့အတွေးပေါ်ရုကာနာရဲ့အတွေးထဲမှာငါဘလို့မဆိုတမန်တော်ကငါနိုင်မှာပဲနော်တကယ်တကယ်တမန်တော်နဲ့ရုကာနာနဲ့နော်အဲ့ဒီလိုနော်တယောက်နဲ့တယောက်ရှင်ပြိုင်တဲ့အခါကျတော့နော်တကြိမ်ရှင်ပြိုင်တဲ့တမန်တော်ချက်ချင်းပဲပုတ်ပုတ်ပပပဲရုကာနာကိုလှဲလိုက်ရုကာနာပြောတယ်အမှတ်မထင်ဖြစ်သွားတာသူကသူမယုံနိုင်နောက်တစ်ကြိမ်ဆိုပြီးပြောတယ်တမန်တော်နောက်တစ်ကြိမ်လည်းလှဲလိုက်ရုကာနာပြောတယ်မဟုတ်သေးဘူးမဟုတ်သေးဘူးနောက်တစ်ခေါက်တော့ပြန်ဆန်းကြည့်အောင်မယ်မဖြစ်နိုင်ဘူးနောက်တစ်ခေါက်ထပ်ဆန်းတယ်နောက်တစ်ခေါက်လည်းတမန်တော်လှဲလိုက်တယ်နောက်ဆုံးရုကာနာသဘောပေါက်သွားတယ်နော်ငါတလောက်အင်အားကြီးတာနော်တမန်အတွေးနဲ့ကြည့်မယ်ဆိုရင်တမန်တော်ဟာတတ်တော်လေးကြီးနေပြီနော်တမန်တော်မဲ့ဆလောက်ဆမ်ဟာနော်ဒီလိုနော်ရုကာနာကဒါ professional နမန်တမန်တယောက်တမန်တော်ဒီလိုမဟုတ်ဘူးလေတမန်တော်ဘလို့မှနော်တမန်ဒုနီယာရဲ့အမြင်နဲ့ကြည့်မယ်ဆိုရင်ရုကာနာပဲနိုင်စရာရှိအမေတကယ်တကယ်နဲ့တမန်တော်ပုတ်ပုတ်ပပလီရုကာနာကိုဒီလိုလဲလိုက်တော့ရုကာနာသဘောပေါက်သွားတယ်ဒါဟာစစ်မှန်တဲ့နဗီပဲပြီးတဲ့အခါမှာသူချက်ချင်းတမန်တော်မြတ်ကြီးဆလလောလိုင်ဆမ်ကလက်အပေါ်လက်တော်မှာပဲသူအီမန်ယူလိုက်လေးစားအတဲမိတ်ဆွေညီနောင်များခင်များဒီတိုင်းပဲရှရီယတ်တရားတော်ကကျမ်းမာရေးအတွက်တန်ရှင်းဖို့အတွက်လည်းကျွန်တော်တို့ကိုညွှန်ထားတယ်နော်နမတ်မဖခင်ဝူဇူလောက်ခိုင်းတယ်မစ္စဝတ်သုံးခိုင်းတယ်အဒီစ်တော်မှာတမန်တော်မြတ်ကြီးအမိရှိတယ်နော်လက်ကိုမစည်းရသေးမချင်းအစာတောက်ကိုမထိနဲ့နော်ဒါတွေဟာလည်းကျမ်းမာဖို့အတွက်တန်ရှင်းဖို့အတွက်တမန်တော်အမိရှိထားတဲ့ဟာဒီစ်တွေဖြစ်တယ်နော်ဒါကြောင့်ကုရ်အန်မှာအလ္လာဟ်ရှင်အမိရှိတယ်အင်နလာဟာယူဟစ်ဘုတောဝါဘင်နော်တောဘာလုတ်တဲ့သူကငါကိုတော့ငါအလ္လာဟ်ရှင်နှစ်သက်တယ်ဝယ်ယူဟစ်ဘုလ်မုတ်တာဟီရင်တန်ရှင်းတဲ့သူကငါအလ္လာဟ်ရှင်နှစ်သက်တယ်နော်ဒီတိုင်းမှာဟာဒီစ်တော်မှာတမန်တော်အမိတ်ရှိတဲ့အတူဟူရရှတ်ရူလ်အီမန်တန်ရှင်းမှုဆိုတာအီမန်ကနော်အင်မတန်အရေးပါတဲ့အစိတ်ပိုင်းကြီးတစ်ခုပဲနော်အီမန်ကထောက်ဝက်ရှိတဲ့ဒီတော့တန်ရှင်းမှုရှိမှလူတစ်ယောက်ကကျမ်းမာမယ်အဲ့ဒီအတွက်ကြောင့်မို့လို့လည်းပဲတန်ရှင်းမှုနဲ့ပတ်သက်ပြီးများမြောင်စွာလမ်းညွှန်ချက်တွေရှရီယတ်တရားတော်မှာလာရှိတယ်ဒီစားအတဲမိစေနေနောက်များခင်များဒီတိုင်းမှာရှရီယတ်တရားတော်ကလူတွေကိုစိုးကြိုးဖြစ်စေမဲ့အရာနော်ကျမ်းမာရေးကိုထိခိုက်စေမဲ့အရာကိုရှရီယတ်ကတားထားဥမာဖြစ်ဝတ်တာကျွန်တော်တို့ကိုတားထားတယ်ဘာကြောင့်လဲဝတ်ကအများကြီးသူ့ရဲ့ခန္ဓာကိုယ်မှာပူးကောင်နေအင်မတန်အောင်းတယ်နော်ပူးကောင်ပူးမှာတခြားတရိစ္ဆာန်တွေတောင်များမြောင်စွာနော်ရှိတဲ့တရားတကောင်ဖြစ်တဲ့အပေါ်မှာဝတ်သားစားခြင်းတားထားတယ်ဒီတိုင်းမှာအယက်သေးစားအယက်သေးစားဟာကျမ်းမာရေးကိုနည်းနည်းမှကောင်းကျိုးဆိုတာမဖြစ်စေနိုင်ဒါကြောင့်အယက်သေးစားတောက်သုံးခြင်းရှရီယတ်ကကျွန်တော်တို့ကိုတားထားတယ်ဒီတိုင်းမှာတားကောင်ကိုစားတယ်အတိကောင်စားခွင့်မပြုထားဘူးနော်အတီတောင်ဆိုတာနော်သူကဘာအချောင်းနဲ့တည်မှမသိဘူးဒီတိုင်းမှာသူ့ကိုရိုက်တက်လို့တည်သွားရင်လည်းပဲကျွန်တော်ပြီးခဲ့တဲ့အပတ်ကလည်းရှင်းပြခဲ့တယ်သူ့ခန္ဓာကိုယ်ကသွေးတွေဟာအသားတွေကိုစိတ်ဝင်ပြီးတော့အဲ့ဒီ virus တွေကအသားထဲမှာသွားပြီးအောင်းသွားစရာအကြောင်းရှိတယ်အဲ့ဒီအတွက်အတီကောင်ရှရီယတ်တရားတော်ကစားခွင့်မပြုထားဘူးဒီစားအတ္တမိတ်ဆွေညီနောင်များခင်များဒီလိုရှရီယတ်ကကျွန်တော်တို့ကိုဘတ်ပေါင်းစုံကနေပြီးတော့ကျမ်းမာရေးနဲ့ပတ်သက်တဲ့လမ်းညွှန်ချက်တွေလည်းပဲပေးထားနော်ဒါလေးတွေကိုလည်းကျွန်တော်ရှရီယတ်တရားတော်မှာဒီကဏ္ဍနဲ့ပတ်သက်ပြီးလမ်းညွှန်ချက်တွေလည်းရှိတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ဒီနေ့တင်ပြတာဖြစ်ဒီစားအတ္တမိတ်ဆွေညီနောင်များခင်များအခုဆိုရင်ဆောင်းတွင်းရဲ့ကာလနော်ကျွန်တော်တို့ပဝင်းခြင်းမှာအများကြီးလူတွေရှိတယ်မနက်မိုးလင်းရင်ဘာလုပ်ကြလဲလမ်းလျှောက်ကြတယ် exercise လုပ်ကြတယ်နော်ကန်တော်ကြီးပပလေမှာလမ်းလျှောက်နေတဲ့မုဆလမန်တွေအများကြီးပဲလေးစားအတဲမိတ်ဆွေညီနောင်များခင်များဒီတော့ကျမ်းမာရေးဒီယူဆိုင်တာဒါဟာအင်မတန်ကောင်းခြင်းပဲနော်အဲ့ဒါကိုကျွန်တော်တင်ပြရင်းနဲ့နော်ဒါဟာခန္ဓာကိုယ်ရဲ့ကျမ်းမာရေးကိုဂယူဆိုင်သလိုကျွန်တော်တို့ဝိညာဉ်ရဲ့ကျမ်းမာရေးကိုလည်းဂယူဆိုင်ပါနော်ဆောင်းတွင်းမှာကျွန်တော်တို့တကူးတကမနက်အစောကြီးထပြီးတော့နော်တရက်ကို9:45မိနစ်လမ်းလျှောက်တဲ့ပိုင်ဂျန်နီလာတွေချရင်သူဖဂျရ်မနူအဲ့ဒီလိုတော့မဖြစ်သေးဒေသအတ္တမိတ်ဆွေညီနောင်များခင်များဖဂျန်နမတ်ထပြီးဖတ်ရတာကန်တော်ကြီးတပတ်ပတ်ရတာတော့မပင်ပန်းဘူးနော်နိုင်ဘက်45မိနစ်ချီထွက်ခံပြီးလမ်းလျှောက်ရတာတော့မပင်ပန်းဘူးနော်ကျွန်တော်တို့ဒုနီယာမှာနေမဲ့တတန်းလေးတူတူတောင်းအတွက်တလောက်ထပြီးတော့ပြေးလွှားပြီး exercise လုပ်တယ်ဆိုရင်အာခိရတ်အတွက်နော်ထာဝရနေရာမှာအာခိရတ်အတွက်ဖဂျန်နမတ်တွေထဖတ်ဖို့ကျွန်တော်တို့ပါကြောက်ကြောက်နေရမှာလေဒေသအတ္တမိတ်ဆွေညီနောင်များခင်များမနက်မိုးလေးကျွန်တော်တို့ exercise လုပ်တယ်
ချွေးတွေတကောလုံးကျသွားတယ်တနိုင်တနိုင်ခွဲလောက်လှုပ်လိုက်တယ်နော်ပြီးတဲ့အခါမှာစဉ်းစားငါ့ရဲ့ခန္ဓာကိုယ်ချမ်းမာရေးရဲ့ exercise တော့ပြီးသွားပြီငါဝိညာဉ်ချမ်းမာရေးအတွက်ငါတဆက်တဲ့ ishraq လေးတက်ပါရာချွေးကြမှာမဟုတ် ishraq လေးတက်တက်တောင်းတက်တာလေးဖတ်လို့ရအဲ့ဒါလေးပါတဆက်တဲ့ဖတ်လိုက်မယ်ဆိုရင်ကျွန်တော်တို့အတွက်ဘလောက်အကျိုးရှိသွားမလဲလေးစားအတဲမိတ်ဆွေနေတော်များခင်များဒီတော့ချမ်းမာရေးကိုဂယုစိုက်တာလေအင်မတန်ကောင်းတဲ့အလုပ်ဆိုတာကျွန်တော်ဦးနာအများကြီးအကြောင်းအရာတွေနဲ့တင်ပြခဲ့တယ်ဒီတော့ချမ်းမာရေးနော်ခန္ဓာကိုယ်ရဲ့ကျမ်းမာရေးကိုဂယုစိုက်ခြင်းနဲ့အတူကျွန်တော်တို့ရဲ့ဝိညာဉ်ရဲ့ကျမ်းမာရေးကိုလည်းဂယုစိုက်ပါနော်ကျမ်းမာနေတဲ့အချိန်မှာအဘသက်တွေများမြောင်စွာလုပ်မယ်ဆိုရင်ကျွန်တော်တို့တွေအတွက်အင်တာမကူပဲဘဝတန်ရည်ရာအကျိုးရှိသွားလိမ့်မယ်လေးစားတဲ့မိတ်ဆွေနေနောက်များခင်များနောက်တစ်တစ်ချက်ကျွန်တော်တင်ပြချင်တာကအခုဒီနေ့ဆိုရင်တော့ဇန်နဝါရီ3ရက်နေ့မနက်ဖြန်ဆိုရင်ဇန်နဝါရီ4ရက်နေ့ဇန်နဝါရီ4ရက်နေ့ဆိုတာကျွန်တော်တို့အားလုံးသိကြတယ်လွတ်လပ်ရေးနေ့ဖြစ်တယ်နော်လွတ်လပ်ရေးနေ့ရောက်ပြီဆိုရင်နေရာတိုင်းနေရာတိုင်းမှာအားကစားတွေလုပ်ကြတယ်ပျော်ကြရွှင်ကြတယ်နော်ဒီထဲမှာကျွန်တော်တို့တွေလည်းပဲပါဝင်ကြတယ်မွတ်စလင်နေ့ပါဝင်လဲပါဝင်သင့်ပါတယ်ဘာကြောင့်လဲကျွန်တော်တို့တိုင်းပြည်လွတ်လပ်ရေးရခဲ့တဲ့နေ့ဆိုတာဒီတိုင်းပြည်မှာနေတဲ့လူတိုင်းလူတိုင်းနဲ့သက်ဆိုင်တဲ့ဒီနေ့ရောက်တဲ့ပျော်ရွှင်တဲ့နော်ဒါနော်အပြစ်မဖြစ်ပါဘူးအားကစားလုပ်တယ်ကျွန်တော်ခုနတင်ပြသလိုရှရီယတ်ကဘောင်ထဲကနေလုပ်တဲ့အားကစားတွေဒီမှာအပြစ်မရှိပါဘူးသူမိမိလေးပဲကျွန်တော်တို့စီမှာအင်မတန်ဝမ်းနည်းစရာကောင်းတာဘာတွေတွေ့ရလဲဆိုတော့အဲ့ဒီလွတ်လပ်ရင်းနဲ့အားကစားလုပ်တာကိုအကြောင်းပြပြီးတော့ဘာမှမဆိုင်တဲ့အကျိုးမဲ့တဲ့အလုပ်တွေကျွန်တော်တို့တွေတိတ်လုပ်ကြတော့မနှံ့ပြန်ကြရင်တွေ့ရလိမ့်နော်ပဝင်းကျင်မှာရှိတဲ့ပလီတွေကိုအာမနာမဒရဆာတွေကိုအာမနာပေးနဲ့နော်စတိတ်တွေထိုးပြီးတော့စင်မွန်မှာမွတ်စလမန်ခလီလီတွေကိုတက်ကခိုင်းနေနော်မွတ်စလမန်မိန်ကလေးတွေကိုတက်ကခိုင်းနေလုတ်တဲ့သူအင်မတန်ရှက်ဖို့တင်တယ်နော်အင်မတန်ရှက်ဖို့တင်တယ်နော်ကျွန်တော်ဒီစကားပြောရင်လွန်မှာမဟုတ်နော်ကျွန်တော်တို့မွတ်စလမန်မဟုတ်တဲ့ရက်ွက်တွေထက်မွတ်စလမန်နေများတဲ့ရက်ွက်ကပိုဆိုးတယ်ဒီကဏ္ဍတွေမှာလေးစားအတဲမိတ်ဆွေနေနောက်များခင်များနော်ပူပြီးတော့ဆိုးဆိုးရွရွတွေလောက်ကြနော်စိတ်ထိုးတယ်ထိုးစရာဘာလို့လဲနော်အာကသလုပ်ပြီးခလေးတွေကိုရွရွတတဆုပေးဖို့နော်ဒီစိတ်ဆင်လုပ်ပြီးတော့အဲ့ဒီမှာနော်ကာဝေးခုံဝေးတီးဝိုင်းနေခေါ်စရာဘာလို့လို့လဲနော်တိတပူပြီးဆိုတာမူဆလမန်မိန်းမပြိုလေးတွေကိုနေဆယ်နေမိန်းကလေးလေးတွေအဲ့ဒီကလေးတွေကိုအတင်းမြောက်ပင့်ပြီးတော့စတိတ်ဘောတက်ပြီးကခိုင်းနေဒါအင်မတန်ဆိုးရွားတဲ့ကိစ္စပဲလှုပ်တဲ့သူဟာအဲ့ဒါကျွန်တော်တို့ရဲ့နော်ကလေးတွေကိုဖျက်ဆီးနေတဲ့လူအဲ့ဒီလူတွေကိုအာမပိရနော်ဒီတိုင်းပဲတိတဆိုးတာတချို့နေရာတွေဆိုရင်ဒီလောက်ထိကြရတယ်နော်အဲ့ဒီပုံမှာအချောက်တွေကိုခေါ်ပြီးကခိုင်းနေအဲ့ဒါအလိုက်လာနဲ့တွေကိုဖိတ်ခေါ်နေတာပဲလေးစားတင်ပိစီနေအောင်များခင်များပြီးတော့အဲ့ဒီလိုလုံရက်တွေလုတ်တယ်အဲ့ဒီလိုကိစ္စတွေပါဝင်နေဆိုရင်အဲ့ဒီနေရာတွေကိုကျွန်တော်တို့သားသမီးတွေကိုမှတ်လို့ပါနဲ့နော်သားသမီးတွေရဲ့အခလာပြတ်သွားလိမ့်မယ်နော်အဲ့ဒီကိစ္စမျိုးတွေအတွက်ငွေလာကောက်ရင်လည်းပတ်စံမပေးနဲ့နော်ပြောပြီးပေးရွရွတတဆော့ကစားတယ်စုပေးတယ်အဲ့ဒါမှပေးလိုက်လူပါရတယ်နော်ဒါပေမဲ့အဲ့ဒီစိတ်ဆင်ထိုးပြီးတော့ကမယ်ခုံမယ်အချောက်တင်ငားမယ်ဆိုရင်အဲ့ဒီကဏ္ဍမှာကျွန်တော်တို့ငွေသွားပေးရင်အဲ့ဒါကျွန်တော်တို့ငွေတွေကိုလည်းကျွန်တော်တို့မဟုတ်တဲ့နေရာမှာသုံးဆွဲတဲ့အတွက်ကုနာထပ်ပြီးတော့ဖြစ်လိမ့်မယ်ကျွန်တော်တို့ပဲကုနာရလိမ့်နော်ဒါတွေကိုလည်းပဲကျွန်တော်တို့အထူးပဲသတိပြုရှောင်ကျင်ကြပါလို့ကျွန်တော်တိုက်တွန်းရင်းနေနေကုန်းချောက်အပ်ပါတယ်ဝါခိရတအဝါနာအလီဟမ်ဒူလ illah